ရင်းနှင်းမြတာဖိုးညီရဲ့ဒီနေ့နင့်ကိုအချိုးလွမ်းမာလာတယ်လေရင်ထွက်ခွာရာဂိတ်ကိုလျှောက်လာရင်မျက်လုံးတောင်စုံမှာဖြတ်ခနဲမြင်မိတဲ့ချိန်နဲ့ရက်ပြာပြီးတန်းအောင်ထားတဲ့ပလင်းဝန်းဝန်းလေးဟာငါ့ကိုနောက်ကျောင်းပြန်လဲစီတာကိုအစမ်းသားနော်တကယ်ဆိုCharles de Gaulle စိတ်ဟာအကျယ်ကြီးပါ Terminal 2ဟာလေလေစိတ်မှာလူစီကားရဲ့ရောက်ဝန်ပါအဲ့ဒီအထဲကမှ Fragonard လို့အမွေးနဲ့သာရောင်းတဲ့ဆိုင်တေးလေးရဲ့မှန်ပြတင်းတွေကမှတဆင်ငါဟာအဲ့ဒီရေမွေးပလင်းလေးကိုမြင်ပြအောင်မြင်တယ်ငါကငါတတိချမီးရဲ့အချိန်ကြတော့အဲ့ဒီဆိုင်လေးကိုရောက်နေနေပြီဂျွန်ဗာဗီချိုးရဲ့အာတီဇွန်ပလင်းပူဝိုင်းဝိုင်းလေးကိုလက်နဲ့ခက်ဆဆကင်ပြီးမမိတ်မတုံကြည့်နေရဲ့ငါ့ကိုအယောင်စိရေးကောင်မလေးကသူ့အနံ့ကိုစမ်းပြီးစွတ်ပြထားတဲ့ကပြားလေးတစ်ခုပေးတယ်ကပြားပေါ်ကမွေးရနံ့ဟာနည်းနည်းတော့မှိန်ဖြော့နေပြီဂျာဗီမဲတစ်ချက်နန်းဆိုင်ပြီးတော့ငါအလိုလိုနေရင်ကဘာတစ်ချမ်းကိုရောက်သွားတယ်လို့ခံစားရတယ်ဟုတ်တယ်လက်ရှိမမတ်ရက်နေတဲ့ဝတ္တုံနရီမြေတို့ဟာနှင်းချီမြင့်ချီနဲ့ရေလိုင်းလိုပဲငါ့ကိုအဲ့ဒီကဘာချမ်းစီခေါ်ဆောင်သွားတယ်ရှန်ကြလာရဲ့ဝမ်းနေစေရဝိရောမဖွဲပြစ်ခဲ့ဘူးဖိုးကြီးငါကစိုးနေရတဲ့ခံစားချက်ကိုမတိစိတ်ကညှိတွယ်မိပြီကိုဒါပေမဲ့တင်းကျပ်နေတဲ့ဒီအဆိုင်ခဲကိုတဖြည်းဖြည်းချင်းတော့ခြေဖြတ်ရလိမ့်မယ်။ဆယ်မကြိုးအောင်ဆယ်ရီတွေကိုအတိုင်းအဆနဲ့အချိန်ခါလျောက်နည်းနည်းချင်းစီဖောက်ထုတ်ဖို့လိုရမလား။အဲ့ဒီစိတ်ကြောင်းမယ်ငါဟာအာတီဇွန်ရေမွေးကိုဝယ်ခဲလိုက်တယ်။တကယ်ဆို15နှစ်ရှိခဲ့ပြီဖိုးကြီး။နေဟာဩဂုတ်လရဲ့တရက်တော်မူဖွဲဖွဲရာရဲ့ညနေခင်းမှာငါ့ကိုနှုတ်ဆက်သွားခဲ့တယ်။ရန်ကုန်လေစိတ်မှာတရွေ့ရွေ့ထွက်ခွာသွားတဲ့နှင့်ကြောပြင်ကိုကြည်ပြီးဝေးကြပြီလားဆိုရဲအတွေ့ကိုတွေးမိတော့ငါ့ကငါတော့လောင်ရင်မိတော့မလို့ပဲတကယ်ဆိုဘယ်တော့မှမနီးစက်ခဲ့ကြတာပဲဟာနော်မျက်လုံးနဲ့စိတ်နှလုံးကိုသာလျင်ရွေးခွင့်ပြုခဲ့ရင်နဲ့ငါဟာကြောက်သားသူလိုခိုင်မာတဲ့ခြေအဆုံပေါ်မှာရက်လို့သာနင့်ကိုကြည်နေခဲ့ရတယ်။ဒါပေမဲ့တပြင်းတော့မချရဲခဲ့ဘူး။မြင့်စီကရခဲ့တဲ့နောက်ဆုံးမွေးရက်နဲ့လေပျောက်ရှသွားမှာစိုးလွန်းလို့ပါ။ယောက်ျားလေးတော်တော်များများတုံးကြတဲ့ဆန်နှကူးနဲ့လိုလိုဆေးပြင်းနဲ့လိုလိုရမတ်ပြင်းပြစေတဲ့ရနံ့မျိုးတွေနဲ့ကွဲပြားစွာလေမော်ရနဲ့လိုလိုတမယာနဲ့လိုလိုပန်းပေါင်းရနဲ့လိုလိုတင်းခနဲ့ဤပီကြံခဲ့တဲ့အဲ့ဒီရနဲ့ကိုနင့်ကိုလွမ်းနိုင်ကတခဲ့ရပါတယ်။ဘာရီမွေးအမျိုးအစားမှန်တိတော့သူ့ကိုဝယ်နိုင်ဖို့ရာတလလစာ3000တာရရင်ငါအဖို့6လလုံးလုံးအငတ်ခံပြီးစုခဲ့ရတယ်လေ။ငါ့ကိုတိတ်မိုင်းမဲတယ်လို့များဆိုမလားယင်ငါတင်းထားတဲ့ခဲစံကြိုးလေးတွေကိုတွေ့ရင်ရောယူရယ်မိုက်တယ်ပဲဆိုအောင်ပါလားငယ်ငယ်ကငါခဲရံကိုနင်ကအမြဲချွန်ပေးနေကြတို့တန်းလုံးမှာခဲရံချွန်ဆက်ဆိုတာနင်တယောက်သားလျင်ကြိုင်နိုင်ခဲ့တာကိုအဲ့လိုခဲရံချွန်ပေးတိုင်းပထမအချိန်တိုင်းမှာခဲသာကြိုးခဲ့တာကြီးပဲခဲစံကြိုးသွားရင်အပေါ်စားခဲတဲ့တုံးလို့ခဲသားမကောင်းလို့ဖြစ်ရတာလို့နင်ကစင်ချေပေးစမြဲငါကပြုံးပြီးနင့်ကိုကြည်မြဲပြီးတော့အဲ့ဒီခဲဆန်ကြိုးလေးကိုမင်းမသိအောင်အသာဝတ်ယူပြီးတင်းစမြဲပဲတန်ချီတက်နေတဲ့ငါးလေးနှစ်ကောင်ပါတဲ့တန်ကုန်မာဘူးထဲမှာအဲ့ဒီခဲဆန်ကြိုးလေးတွေလဲလျောင်းနေခဲ့တာစေစုနဲ့သုံးကပြန်ရှိရမယ်ဘုန်းကြီးရဲ့
ဆွေရဲ့မျိုးရင်မကင်းတဲ့နင်တို့အိမ်ကဂျုံဇက်မှာအမေဟာစရင်ကင်လူလို့ဆိုပေမဲ့တကယ်တော့အိမ်တော်ပါငယ်ဂျုံသဘောမျိုးပါပဲဒါပေမဲ့ငါတို့အပေါ်ဘယ်တော့အခါမှနင်တို့မိဘတွေနိုင်ငံစီနေပြုမှုပြောဆိုဆက်ဆံတာမျိုးမရှိခဲ့တာဝမ်းသာစရာပဲအထူးသဖြင့်နင့်တော်ကြီးတော်ဦးဆိုရင်ငါ့ကိုအတော်လေးရွရွရရရှိတယ်အုတ်တမန်တလင်ခင်းထားတဲ့နင်တို့ရဲ့နှစ်ထပ်ပြင်တော်အင်ကြီးဟာငါရဲ့စားရင်တောက်ရင်ဆိုရင်မမဘူးပေါ့တခါတလေကြီးတော်ဦးကအဖို့တဟဲရငါ့ကိုအင်ခေါ်အိတ်ခိုင်းတတ်တဲ့ညတွေဆိုရင်ငါတိတ်ပြော်တာပဲဘုန်းကြီးရဲ့ပြာသူလာလို့အခါမျိုးဆိုနင်တို့အိမ်ဝင်ထဲမှာခွာညူတွေခေါ်တစင်တွေလှိုင်းနေအောင်ပွင့်တတ်ပြီးချမ်းချမ်းစီစီမနှက်ဝေလီဝေလင်းအချိန်အဲ့ရကနိုးထားလို့အိမ်အပေါ်ဓာတ်ကနေများမျောကြည့်လိုက်ရရင်ပန်းချုံပေါ်ကိုခုန်ချခြင်းစရာပဲအဆုတ်လိုက်အခဲလိုက်ပွင့်နေတဲ့ခေါ်တစင်တွေဟာနှင်းပွင့်နေတဲ့တိတ်တူပဲအနာတို့ကတ်သွားရင်ရှင်မြရဲ့ရနက်ဟာနာသီးနုနာဝိဝဲပြီးလက်လက်လေးတင်းနေတတ်တယ်။ရနက်တွေဟာနီးလိုက်ဝေးလိုက်ပါပဲဘုန်းကြီး။တိတ်မွေးလွန်းနေဆိုပြီးအာပါဒရနန်းဆိုင်လိုက်ပြန်ပြင်ပဲ။နန်းထားသလောက်လိုက်ခနဲမတက်လာပြန်မို့။ဝဲလက်ကလည်းပေါ်လိုက်ပြောက်လိုက်ဖြစ်နေတဲ့ရနက်ပါရဲ့လေဟိုသာအာယုံတီးနဲ့တွေ့ညရတာပါနှင်းဤဆက်လက်တွဲခုန်နေတဲ့ဝိညာဉ်ဤခွာညိုပန်းတွေကိုမြင်ရတော့နာနာချင်းချင်းပြုံးရပြန်တယ်နှွယ်လိုရေရွေပွင့်တီကိုနောက်တော့လဲခွာညိုတွေသရဖီတွေဂေါ်တစင်တွေပွင့်နေရသည်ဟာအလွမ်းကိုအစာပြို့ဖို့ဖြစ်လာရဲ့တခုတော့နနက်ခင်းအင်းအောင်ထက်မှာတို့တွေအတူတူမီးလုံနေတော့ဒီနှစ်ညွေကြရင်နင့်ကိုအင်္ဂလိပ်စာသင်တန်းတက်ဖို့တမျိုးစီကိုဆေးလွတ်မယ်လို့နင့်ဖေဘဘထုံကပြောတာကိုကြားလိုက်တော့ငါကဘာငယ်လေးဟာရုတ်တရက်မှောင်ကျသွားခဲ့တယ်ဘဘထုံကတူရီတော်သားအတွက်တိတ်ကြီးမှန်းချက်ကြည့်ရယ်နင်ကတော့ပျော်နေခဲ့တာပေါ့ခိုးကြီးရယ်ခုံပောက်ပြီးထွက်သွားလိုက်တာများငါမသာမိဖို့ကြောင့်လည်းတန်းရကုန်ပေါ်မှာငူငူကြီးကြံနေရတယ်ဒီလိုနဲ့နွေရာသီတွေမှာနင့်ကိုလွမ်းလို့လမ်းမဘက်ကိုမျှော်ကြည့်လေတိုင်းအလွမ်းနဲ့အတူတမာဝင်းရနဲ့ကရင်ထဲကိုစိမ့်ပြီးဝင်လာတယ်တမာဝင်းရနဲ့ကိုတချို့တွေကတင်းတယ်လို့ဆိုကြပေတဲ့ငါအတွက်တော့အနဲ့ကဤလွန်းနေပြီးတော့ရင်ထဲမှာလည်းခါလာပါတယ်ဒီနေ့ဒီအချိန်အထိလဲတမာဝင်းရနံရရင်စိတ်တွေလဲပြီးမျက်ရည်ဝိုင်းရပါရောလားနင်ထွက်သွားကြရရငါဟာအိမ်အပေါ်တက်ကနေနေရှိတဲ့၍လမ်းမပေါ်ငေးပြီးသာမျောမိတော့တယ်ရှေးအိမ်ကြီးမို့အိမ်အပေါ်တက်မှာပြတင်းပေါက်ကနှစ်ဆင့်ပါတယ်အပေါ်ပြတင်းရောအောက်ပြတင်းရောဖွင့်ထားတဲ့အခါလေယူတွေကမှွေကျင်သလိုမှွေနေတာပဲငါစိတ်တွေကလည်းမထူးလာပါဘူးဟိုရောက်လိုက်ဒီရောက်လိုက်ပေါ့ကြီးတော်ဦးကတော့ငိတ်သက်လွန်သွားတဲ့ငါ့ကိုအားငင်နေတဲ့အထင်နဲ့နှစ်သိမ့်ရှာတယ်ဖိုးညီကသူ့အဖေပတ်စံရှိလို့မြို့ကြီးပြကြီးမှာကျောင်းသွားတက်ပေမဲ့သမီးအမတကယ်စားတော်တာဖိုးညီထက်တောင်တအောင်မှတဲ့ငါမရရပဲပြုံးနိုင်စွမ်းရှိတယ်ဒါပေမဲ့မြင်းလဲအတန်ကြာရင်တော့ငါမျက်လုံးတွေအယောင်လက်လာတတ်တယ်နေများပြန်လာပြီလားလို့ပေါ့လေဇွန်တွေပွင့်တော့မယ်လို့ကြီးတော်ဦးကတက်လန့်လိုက်ရင်တော့ငါမတိမတာရင်ခုံရပြီမိုးတပြိုက်လောက်ကျပြီးရင်ဖွေးဖွေးလှုပ်နေတဲ့ဇွန်ပန်းရုံကြီးကိုတွေ့ရတတ်ပြီမြင်းလဲပြန်လာပြီရနဲ့ຫນွေဟာချိုတင်းလိုက်မောရပြန်ပြီပေါ့ငါဘလောက်အစွဲအလံကြီးခဲ့တယ်လဲဆိုရင်ချင်းတွင်မြည်ရှန်တဲ့တည်င်းကြရင်တောင်နှဝင်ချိုးနေတာ
ဟုတ်တယ်လေနေမရှိရဲ့ရက်တွေမှာမြေဖေးကိုတရားဟုတ်တဲ့သွားထိုင်ရတိုင်းထီထီရဲထွန်းနေတဲ့တောင်တွေဟာသိပ်အကြီးတန်းလွန်ခဲ့တယ်ဒါပေမဲ့ဖိုးညီရဲ့ခွဲခွာခြင်းတွေဟာရေစီးကန်းပြိုလိုက်တဲ့သလားမသိပါဘူးဘဘထွန်းကနင့်ကိုနွေရာသီတိုင်းမှာနေတော့ဝကျိုးအောင်တွားရတဲ့မြို့ကိုပို့ခဲ့ရုံနဲ့မကဘူးဆယ်ရန်အောင်မြန်တော့လဲတညာအိမ်မှာရောက်နိုင်မယ်မြို့တော်စီကိုဆေလွတ်ပြန်တယ်အဲ့ဒီနောက်တော့ဟိုးတနေတကြီးကိုတမြေချောင်းဟိုးအဝေးကြီးကိုပေါ့ဆယ်ရန်အောင်ရင်မြို့ဝတက္ကသိုလ်လာတက်နိုင်ရင်နေနဲ့ပြန်ပြီးမှာပဲဆိုတော့တိတ်တခိုးမျောလင်းချက်ကလေးဟာလူမသိသူမသိပြကြသွားရှာရဲ့အဆုံးတော့ငါမှခဲဆန်ကြိုးလေးတွေသာကြံရိတ်ခဲ့တာပဲနင့်မှာချစ်သူရှိနေပြီဆိုတဲ့သတင်းကြားရင်းနေ့ကတော့ငါမှစောက်တရားမရဖြစ်ပြီးမျက်ရည်တွေနဲ့ခဲဆန်ကြိုးလေးတွေကိုရေတွက်ခဲ့ဘူးပါရဲ့အာလုံးပေါင်း88ခုတောင်မှပဲဖိုးညီရဲ့ငါဟာတကယ်ပဲတဝက်တက်လွန်ခဲ့ပါတယ်အများအမြင်မှာမာနကြီးလာကြီးရဲ့ထင်ကောင်းထင်စရာရှိပေမဲ့အမှန်မှာတော့တဘာဝအတိုင်းစီးစင်းမဲ့အရာကိုသာအတာတကြီးအလိုက်တဲ့ခံယူလို့သူပါစိတ်ချင်းမနီးခဲ့လို့ထွန်းပေါက်မတိခဲ့လေသူကိုအရေးပြဖို့ဆိုတာမလိုအပ်တော့ပါဘူးဒါပေမဲ့မတိစိတ်မှာတော့တိုးကပ်ဖို့ကြိုးစားခဲ့ဘူးရယ်ဘဝမှာတူဦးရီတို့တွေးရင်းဖြစ်တဲ့မိခင်ကွယ်လွန်ပြီးနောက်မှာဘဘထွန်းတို့တွေတားရဲ့ကြားကခေါင်းမှစွာနေပဲအိမ်ကိုရောက်ပြီးရန်ကုန်ပြောင်းဖို့ကြိုးစားခဲ့တယ်ငါရန်ကုန်ရောက်ခါမှနေဟာတိထွက်ဝေးတဲ့နေရာကိုရွှေဘူခြေလန်းပြင်နေပြီဆိုတာသိလိုက်ရတာဒီတခါတော့ဘလို့နီးနေမှငါလိုက်လို့မရတော့ဘူးပေါ့မကျွမ်းငင်ကလွမ်းနေပါရောလားဘဝမှာတစုံတစ်ခုကိုရဖို့တစုံတရာကိုတော့ဖြင့်အရင်အနည်းပြုပြီးလုံးလာနေအားထုတ်ရတာကြီးပဲတမင်မစူးစားပါပဲလေတနင်တပိုးရတတ်တာဆိုလို့အလွမ်းမဲရှိမယ်ထင်ပါရဲ့လွမ်းမယ်ဆိုမှဖြင့်ကွယ်နေဝင်ချိန်အထိလဲစောင့်เสียမလိုပါဘူးဂျိုးမှလည်းကူเสียမလိုပါဘူးကြေတာရာကိုလည်းမော့ကြည့်เสียမလိုပါဘူးရာတီစာလည်းဖြည့်ဆွတ်เสียမလိုပါဘူးအလွမ်းဆိုတာတိုက်ဆိုင်သွားတဲ့ခဏတာသောစက္ကန့်တိုင်းမှာကျင်ရီသွားတတ်တဲ့အပူအေးမမျှရဲ့ခံစားမှုမျိုးပါခြေထောက်မှာရွှန်လေးပေသွားတာတောင်မှအတိတ်ရှိခဲ့ရင်မောတာเสียပါပိုးမြင်ရင်ကလေးတွေတွေ့ရင်တောင်တွေ့တွေ့စိုက်ကြည့်ရင်နှာခမ်းတွေတစက်စက်တုန်လာစေတဲ့တိုက်မောခြင်းမျိုးပါလွမ်းเสียရှိရင်နာเสียနဲ့ဖြေတယ်ငါမှာတော့နားစရာကိုစဉ်းစားရင်လွမ်းစရာတွေသာပိုလာတယ်တပင်းကိုခမင်းမြင်ချရင်ငေးကြည့်ကြရတဲ့အဖြစ်တွေကများလွန်းလာပါပြီအစဉ်ပြေလားနေကောင်းလားဆိုရဲအမေးတွေကိုဒီလိုပါပဲလို့မရေမရာဖြေရင်ဆွေဆွေမြေမြေပြုံးပြတတ်ပြီဒါပေမဲ့အဲ့ဒီလိုပါပဲလို့အထစ်အငော့အတုံအရင်မရှိဖြေသားကြနိုင်မှုပဲငါအတော်လေးအားထုတ်ခဲ့ရတာဘုန်းကြီးအမွေးနဲ့သာအထူးတလဲမကြိုက်နှစ်သက်သူနေရတနေ့ချားကိုသွားမဲနေကြတော့နင့်ကောင်မလေးပေးထားတဲ့ရေမွေးကိုစွတ်လို့ပေါ့ငါကျေနပ်ပါတယ်ဟဲ့ငါအတွက်အနည်းဆုံးတော့ဖြေသိမ့်စရာတခုနင်ချန်ထားပေးခဲ့လို့ပေါ့ငါတူတူရာကနေတရွေ့ရွေ့ထွက်ခွာသွားတဲ့နင့်ခြေလန်းတွေကိုစိတ်မက်နဲ့ရေတွက်ရင်းတိရွက်ချောက်တွေတဖြောဖြောကျွေတတ်တဲ့
女巫把我的地亚米耶今年也麻烦这车到月外里哈里面啊我啊来等西庙耶明明啊你的屁屁为我表鬼大耶为人大耶的月里哈啊啥容啊哦陪你啊牛逼陪你啊有你的嘞所有我到地奶奶我爸都啊想啊看你的哭那我到啊歪路路陪我帮是喵喵的路路帮的人的哭那我他离得车位来到帮忙我到啊地家门面来那里啊你他干的啊是啊表个里面的哎你干嘛的是啊梦里的面的那我到第一夜嘛陪我啊妈妈洗开屋里啊拉萨中古洋表达来的面啊送我到并我看着你有有我啊陪我嘛变来嘛送进来那屋里七人离在七人庙嘛你安宁归安宁要归多给人你对家给你婆你你家也嘛你有来是对嘛楼皮开不你啥意啦碰上打我的我变家给不你没打住呢就要没有人是干你嘞我要我别给嘞我应该干你努他请给比例他比没过书呢过酒他怕等你你的一片嘛我陪着我一片片头压妹妹我快没压给不看你压的啊下眼端眼出得的来眼出来压的啊挺没要的妹妹啊乱啊谁呢路了看啥的来比蓝马鸡我妈捂得我片端你耶杨松嘎来女有记忆这在我妈那里也哭得有你耶无语而来啊上次迷你人对我啊前块里耶也为这宝宝家人有输耶啊人家个啊立恩爱人我问上的地啊你路啊卡牛来没这老家路嘛过得要特别稀有的路哎呀阿老我没毛病小雅哎呀嘛我母鸡呀一一个例子比如我不用这么一边的那看别嘛最可恶了你长我不可不可留下来看啥结果我们没得了比啊盼盼地清楚啊啊盼盼心情是嘛的皮包呀了吧不你也不如这边会呢说啊嘎肉看有人都也受伤你的塞买啊地清楚啊我没有他比啊仅仅就比现在要阿托开的不忘了追我也路把他妈从遗嘱查给不读阿弟从遗嘱阿妹妈别了上帝开不会你有乱来因为都得哭我陪你你家呗生的龙啊比如我哦但切近看他的路但难道要啊我啊都别有呀耶查贝蒂为大比嘎嘛都是一路细弱嘞母亲一个便要拉不住了这是干到我们家节目啊连着来面呢啊单着来面呢到门来看是阿们路啊米呢来背听是阿们路现在他来没路谁能弄我谁能弄阿呗上前来你那围个呀也搞了的小楼哎你谁能弄我到眼中奶奶要眼中奶家吗也是这么一段你落来所有来呢你也对我没办法拍电影呀啊哭诉我还是使用的没好不三那阿廖你是要阿要过来奶奶阿瓜为我要念你的他不没我你是我们来给我来我阿们偷给我拉我三那么细给我拉嘞拉嘞没么好找我
清润蜜柑杯嘛太腻的的。肌肉物业上班用那么牛腻的的。那特别闹应急我干的。小兰某妙一记的的。谁叫得你们好多无谓的。那第三年年纪够越给的速度呢。那这干过来嘛。我也可以啊几杯。公位的里亚多人。他在修的马多人。车站边多人。那里的婆婆里都听米拉人我呗。国家多人们老天比。我所以米耶。我把他十遍不忘里里。都得把你都包国多人我呗。你那恰恰几人。那他不忘里里我。谁路人乱偷不压子。我得要贴贴单了给你不哇。你打得加西给爸比。本来那儿阿妈没婆你耶。我你也没有吗人你你打来。高你也没贴单多耶。你也没有你阿里西耶。你也没有你阿比阿伦来。多阿拉偏阿拉阿没丢。见爱人没够的啊多多你们不要顾。一路阿卡没那里人的是阿拉偏爱哟。第六年亚伦女也刚点嘛没够的女啊明白对路偏拉比。他卡着里并不一路路蹦蹦拉的的。那多嘞阿拉不要多阿拉吧为嘞。李章偏谁你要命多路撇死母翁路撇死老松路飘多呀吧呗我们命呀路无呗我觉得都没地点路无呗哎路阿卡没有没无来得来玩的米勒这你你哦阿我也撇松的呀没那冲破母路呀我能弄我米子勒这卡着勒阿龙嘛得变慢来，他妈妈好，不话嘛，估计也没事出包买嘞，路看啥米？我年前也开了一亩一奶奶，谁个姑爷了啦呗？苏茶个，昂茶个也也没有呀，先把你的亩一奶奶压皮也闹嘛，都罗我拼凑出来的喽，不不不不。都修包的了我家先拉比。第六年我还得念了我的米包。他比没要得也能让母亲来呢。我看那个啊因为阿内地貌蓝山里的米。我最近呢看阿我地少有呀。第一批过了你哪里来没没听母。我哭了钱吗你得要贴呗苏拉勒阿弟耶。你阿我来下你的苏拉勒阿家的。咋边没你阿阿阿专门路阿多布。他卡得勒你又帮我到阿潘松门密切目。把路勒把勒路身上密耶。阿有嘛开爷爷面打呗。咋边没阿撇撇追。阿弟切阿里开山就里里大里有片我们全部钱买米的熬米的你细节没细节啊我做阿姨没记得我婆你为了那里有的大大没有比谁杀里来这配件是吹有没的比较累那这卡片有要欧马包你看我做主要出的苦所以他们不落户。婆你耶。今天你我出乱马来耶。